ကျန်းရော့ဖြစ်ဖြစ်ရန်ကုန် Channel K မန်တပ်ပေါ့နော်အဲညကျွန်းသားတကြံမှာဖြူရှိပါမယ်တကြံတွင်လုံးရှိပါမယ်ဆိုတော့ထုံးစံအတိုင်းဟိုဟာ colorful ပေါ့ရောင်စုံပေါ့နော်ဟာအဲ့လိုတော့စဉ်းစားထားပါတယ်အဲဒီနှစ်ကလည်းအဲ့လိုပဲထူးထူးခြားခြားပဲဖြစ်မှာဒါပေမဲ့အဲ့အရာတွေကအကျိုးပြီးပြောလိုက်လို့ရှင်ပော့သွားတယ်တလေနော်အဲ့နေ့ကျတော့ Channel K ကနေလည်းစောင့်ကြည့်လို့ရတယ်လို့ပြည်သူတို့ဒီညကျွန်းသားတကြံမှာလာပြီးတော့ပြည်သူနဲ့တူတူ join လုပ်ရင်းနဲ့လေတချို့လိုရပါတယ်လို့ပြီးတော့ဒီ channel K မန်တပ်မှာဆိုလို့ရှိရင် ambassador ကြီးအားလုံးလည်းပါမယ်။နောက်ပြီးတခြားအမှုပညာရှင်တွေလည်းပါအောင်မှာဖြစ်ပါတယ်လို့ဖြူဖြူရဲ့ crew မှာတော့ဖြူဖြူရဲ့ here and now ကြီးကပြီးတော့ဒီအခုဒီနေ့ထွက်တဲ့အခွေလေးဒီ remix 2019ပေါ့နော်။အဲဒီအခွေလေးကတချင်းလေးတွေနဲ့ရောနောက်ပြီးတော့တခြားမြို့မြို့ကြွကြွတချင်းတွေနဲ့ရောနောက် sound square band နဲ့ရောဖြူဖြူကတော့ဖြူပြီးမှာပါ။အဲဒီနေ့ကကြတော့နောက်အမှတ်တရဖြစ်တာရွှေရွှေတို့ Dial by Heart ကလည်းဒါဒီနောက်ထပ်နေရာသစ်ဆိုင်သစ်ကိုဖွင့်လှစ်တယ်။ဖြူဖြူ dress ဆိုလို့ရှိရင်လည်းဒီနေ့ကဖြူဖြူရဲ့ဖြူဖြူကျော်သိန်း remix 2019ဒီအခွေလေးလဲထွက်တယ်ဆိုရဲခါကြတော့ဒါဖြူဖြူ dress နှစ်ထပ်ကွမ်းမင်္ဂလာဖြစ်ပါတယ်။view ကတော့တကြံအတွက်ရဲ့လို့အစကရည်ရွယ်ခဲ့တာမဟုတ်ပြီမဲ့ဒါ wave plus water ရဲ့ပံ့ပိုးပေးမှုနဲ့ဖြူဖြူပရိသတ်တွေအတွက်တကြံမတိုင်ခင်ထွက်နိုင်သွားတယ်ပေါ့နော်အဲ့တော့ပို့ပြီးတော့ဝမ်းသာရတာပေါ့ဒီလိုအတွန်းတလိုင်းအခွေကတကြံမတိုင်ခင်ထွက်ရင်ကြတော့တကြံမှာဒွန့်ကျင်တဲ့ပရိသတ်တွေအတွက်ဆိုအရင်အစဉ်ပြေတယ်လေကိုလည်းဒွန့်လို့ရတယ်သူတို့လည်းဒွန့်လို့ရတယ်ပေါ့ဒါပေမဲ့တကယ်တမ်းကျတော့ဟိုတကြံအခွေရဲ့လို့မဟုတ်ပါဘူးလို့ဒါ master တီးတန်သွင်းရနေပြီးတော့ဖြန့်ချီတယ်ဖြူဖြူတို့အခွေလေးကတကယ်တော့ 24/7 နားထောင်လို့ရမယ့်အခွေလေးပါwater party ye party တပုတ်ပဲတကြံတချင်းနေနဲ့ပြန်ပါတာပေါ့အကျန်နဲ့ငါးပုတ်စလုံးကတော့ဖြူဖြူရဲ့တချင်းဟောင်းတချင်းကောင်းအချစ်တချင်းတွေကို version အစ်စ်နဲ့ဒီ rave ပို့အတွက်အထွန်းတလိုင်းလုပ်ထားတာဖြစ်တဲ့အတွက်ကြောင့်တကြံပွဲရဲ့လို့မဟုတ်ဘူးဘယ်ပါတီပဲလုပ်လို့ပျော်ပွဲရွှေပွဲပဲလုပ်လို့ကြောင်းပွဲတွေပဲလုပ်လို့အမွေးနေ့ပွဲတွေ dinner တွေဘာပဲဖြစ်ဖြစ် staff party တွေပဲဖြစ်ဖြစ်ပေါ့နော်အဲ့ဒီဘယ်ပွဲမဆိုဒွန့်ချင်ပြီဆိုတာနဲ့ပျော်ပြီဆိုတာနဲ့ဖွင့်လို့ရတဲ့အခွေဖြစ်ပါတယ်ဆိုတာလည်းကြော်ညာလေးထိုးပြရစီလို့ကြုံတုံးနေသူကကြတော့ဟိုကိုယ့်ရဲ့အခွေကိုဟိုတင်ပြီးပြောလို့တဲ့သဘောတော့မဟုတ်ပါဘူးဒီ history နဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်ကြတော့ကိုကဟိုမျှော်လင့်တာတော့ပေါ့ဖြူဖြူတို့ရောကိုတော်တို့ရောဒီဖန်နီးချတဲ့သူဖြူဖြူ crew တစ်ခုလုံးမျှော်လင့်တာကတော့ဟိုနိုင်ငံသားတချင်းနေကိုဖွင့်နေတဲ့ဂျားမှာကိုယ့်ရဲ့မြန်မာပြည်ကပြည်တွင်းပြည်ဒါပေမဲ့ကိုပိုင်တန်စင်ဒီလိုမျိုးအတွန်းတလိုင်း remix version လေးတစ်ခုရှိလာတယ်ဆိုတဲ့အခါမှာမန်တပ်မှာတခြားသောနိုင်ငံသားတချင်း remix တချင်းနေနဲ့အတူတူဂုံယူစွာနဲ့ထည့်ပြီးတော့ထိုးပြီးတော့ဖွင့်လို့ရမယ်အခွေတခွေအနေနဲ့ဖွင့်ကြရင်အရန်ကောင်းမှာပဲဆိုပြီးတော့အဲ့လိုရည်ရွယ်ချက်ကလေးနဲ့ပေါ့နော်အဲ့လိုလေအရန်ရှိစေခြင်းနဲ့ဆန္ဒအိမ်မက်ကလေးတော့ရှိပါတယ်အဲ့လိုဆိုရင်တော့အရန်ကောင်းမှာပေါ့နော်ဖြစ်စေခြင်းနဲ့ပေါ့ကိုအခွေလေးကကိုပိုင်တန်စင်တင်းလေးတွေလည်းဖြစ်တယ်ပြီးရခါကျတော့ဒါပြည်တွင်းပြည် DJ တွေကြီးပဲဝိုင်းဝန်းပူပေါင်းပြီးတော့စူးစမ်းထားတဲ့ဒီမြန်မာတန်စင်စာသားမြန်မာစာသားနဲ့အခွေလေးလည်းဖြစ်တယ်ဆိုတော့ဟိုမြန်မာလိုလိုက်ဆိုခြင်းမဲ့ကခြင်းမဲ့ပရိသတ်တွေမြန်မာလိုနားထောင်ခြင်းမဲ့မြန်မာတချင်းကိုဖွင့်ခြင်းနဲ့DJ ဒီ address solution လည်းအဆင်ပြေတဲ့အခွေလေးဖြစ်မှာပါလို့တဲတကြံချိန်ခါတကြံမန်တက်တွေနေသွားတဲ့အတွက်ကြောင့်ဖြိုပြေးရေးကဏ္ဍကိုလှုပ်ဆောင်ကြတဲ့သူတွေခက်ခဲရှိတယ်လို့ထင်ရတယ်ဆိုပေမဲ့တစ်ဖက်ကလည်းတစ်နှစ်ပတ်လုံးမှာကြာတဲ့ခါကျတော့တခြားသောပုံစံအနေနဲ့ဒီ corporate shows တွေတို့ company dinner တွေတို့အဲ့လိုမျိုးလေးပေါ့နော်အရင်တုန်းကမရှိဘူးတဲ့ပုံစံလေးတွေဖြိုပြေးရေးကဏ္ဍပုံစံလေးတွေဝင်လာတာလည်းရှိတယ်ပေါ့နော်အဲ့ဒီခါကျတော့ဟိုအစားထိုးပြီးမျှသွားတယ်လို့တော့မဆိုလိုဘူးဒါပေမဲ့ဟိုခစ်ပြောင်းတဲ့အတွက်ကြောင့်ဒါဈေးကွက်ပုံစံလည်းပြောင်းတဲ့အတွက်ကြောင့်ကဏ္ဍပုံစံတွေကတော့အမျိုးမျိုးတော့ပြောင်းလဲနေတယ်ကြမ်းကြမ်းခံစူးစမ်းဖို့အတွက်ဆိုလို့ရှိရင်ကြတော့ဟိုဒီကိုကအလုပ်တော့အများရန်လုပ်နေဘူးတော့လူရာပေါ့နော်အဲ့လိုပြောရင်တချို့တော့ဂီတညီကိုမောင်မရရလဲအလုပ်လုပ်နေတာပဲဒါပေမဲ့လည်းခက်ခဲတယ်လို့ဆိုလို့ရှိရင်လည်းဟိုခွန်အားပေးကျင်တာကတော့စိတ်ဓာတ်မကျပါနဲ့လို့ပါလို့လဲဆိုတဲ့အခါကျတော့ဒါအပြောင်းလဲတွေဆိုတာအများကြီးရှိကြကိုအစင်ပြေတဲ့ချိန်တော့ကလည်းဖြူဖြူတွေပြေတဲ့ခါလည်းရှိဒါပေမဲ့မပြေတဲ့အခါကိုစဉ်းစားတဲ့အခါကျတော့လေဒါကိုတကူတဲ့အတွက်ပေါ့နော်စဉ်းစားကြည့်လို့ရှင်တော့ဒါကိုနိုင်ငံရဲ့ဟိုရှေ့လျှောက်ရေရှည်သွားဖို့အတွက်အပြောင်းလဲကောင်းဖို့အတွက်ကိုတော့ဖြူဖြူကပို့ပြီးတော့ဟိုဖြူဖြူတို့တိုင်းပြည်နဲ့ဖြူဖြူတို့တနိုင်ငံလုံးလူမှုပတ်ဝန်းကျင်ရောပြည်သူတွေရောဘဝတဆင့်ပို့ပြီးတော့မြင့်တက်သွားဖို့ကဖြူဖြူရဲ့ဂီတစီးပွားအလုပ်အောင်မြင်ဖို့ပတ်စံရဖို့ထပ်တော့
ပို့ပြီးတော့အရေးကြီးတယ်လို့ဖြစ်ပြီးွားအဲ့လိုလေးခံယူရတာဖြစ်ဖြစ်တက်ရောက်တဲ့တကူတည်းခံယူမှုပါအဲကြံနာကတော့ကိုအလုပ်လေးတွေဆက်လုပ်နေရတယ်ဆိုတာကြတော့ကိုပံ့ပိုးတဲ့သူတွေရောဖျားကိုရောမိသားစုရောအကုန်လုံးကျေးဇူးတင်ရတာပေါ့နော်ကိုကတော့အလုပ်တော့တောက်လျှောက်တော့ဟိုစူးစမ်းကိုဘက်ကလည်းစူးစမ်းပြီးတော့အလုပ်လုပ်ရတယ်ပေါ့အဲ့လိုပြောလို့အလုပ်ဟိုအစင်မပြေနေတဲ့သူတွေကိုမစူးစမ်းဘူးလို့ဖြူဆိုလိုတာမဟုတ်ဘူးနော်ဒါရောဘိုင်ဟတ်ကိုအားပေးတဲ့ပရိသတ်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ဖြူဖြူတို့အားပေးနေတဲ့ချစ်ပရိသတ်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ဒီနှစ်တကြံတော့ဖြူဖြူရန်ကုန်ပရိသတ်ကြီးနဲ့အတူတူရှိပါမယ် Channel K Mandat ဖြူတို့မြတ်ကျွန်းသားတကြံမှာ Remix 2019နဲ့ကတချင်းနေတဲ့အပီတွန့်ပါမယ်လို့တွေ့မယ်နော်